ကျွန်တော်တို့ညောင်းလေးနေတယ်ကျွန်တော်တို့ဘယ်မှာပဲလောက်တော့ဘယ်လာနိုင်ရဲ့မယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဘောင်းစကူးနေတယ်တော့ဆိုမှတကယ်အချင်းနေပေါ့ကိုဘောကက်ချန်ပီယံရဲ့ဒီချိန်ဒီနေထားကိုရောက်ရှိလာတဲ့ဘောင်းစကူးရဲ့အရေးချင်းကိုတော့ကျွန်တော်ခုံပြုတ်ပေးနေတော့နေထိုင်ပါဦးဗျာဟုတ်ကဲ့အဲ့တော့ဒီချိန်မှာတော့အားလုံးတိတ်ဆိတ်သွားမယ်ဆိုတာလေကျွန်တော်တို့လက်ခံစားမိရ